အပြည်ပြည်ဆိုင်ရာကြက်ကျင်နီကော်မတီ ICRC ဟာသူတို့ရဲ့လုံဆောင်ချက်တွေနဲ့ပတ်သက်ပြီးအများပြည်သူသိရှိစေဖို့အတွက်ဇွန်လ22ရက်နေ့မှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။အပြည်ပြည်ဆိုင်ရာကြက်ကျင်နီကော်မတီဟာလက်နက်ကင်ပြည်ပခါတွေနဲ့အကြမ်းဖက်မှုတံခန်းစားနေရသူတွေကိုဗန်လိုက်မှုမရှိဘဲလူသားချင်းစာနာထောက်ထားမှုအကူအညီတွေပေးနေတာဖြစ်ပါတယ်။သူတို့အနေနဲ့ပြည်ပခါအကြမ်းဖက်မှုတွေရှိခဲ့တဲ့ရခိုင်ပြည်နယ်၊ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတွေမှာလည်းကူညီမှုတွေလုပ်ခဲ့တဲ့အကြောင်းရှင်းလင်းပြောဆိုခဲ့ပါတယ်။နိုင်ငံခေါင်းဆောင်တွေနဲ့လည်းတွေ့ဆုံဆွေးနွေးမှုတွေပြုလုပ်ဖို့ရှိနေပါတယ်။နောက်တစ်ပတ်မှာဥက္ကဋ္ဌကရခိုင်ပြည်နယ်ကိုတွားရောက်လေ့လာမှာဖြစ်ပြီးတောက်ကြနေ့မှာနိုင်ငံတော်သမ္မတအတိုင်းပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်တို့နဲ့တွေ့ဆုံမှာဖြစ်ပါတယ်။နေပြည်တော်မှာတွေ့ဆုံမှာဖြစ်ပြီးဒီတွေ့ဆုံမှုကိုလည်းသတင်းစာရှင်းလင်းပွဲပြုလုပ်သွားမှာဖြစ်ပါတယ်။For journalists in Naypyidaw, at which time he will make a statement or put out a news release.ICRC ဟာလူသားချင်းကူညီထောက်ထားမှုတွေကိုလွန်ခဲ့တဲ့နှစ်ပေါင်း150ကျော်ကလေးကစတင်လှုပ်ဆောင်ခဲ့တာဖြစ်ပြီးလက်ရှိနိုင်ငံပေါင်း80ကျော်မှာဝန်ထမ်းအင်အား16,000နီးပါးနဲ့လုပ်ငန်းတွေလှုပ်ဆောင်နေတာဖြစ်ပါတယ်မြန်မာနိုင်ငံခီးစဉ်ပြီးရင်တော့မြန်မာနဲ့အင်းနီချင်းနိုင်ငံဖြစ်တဲ့ဘင်္ဂလားဒေ့ရှ်ကဒုက္ခသည်စခန်းတွေကိုလည်းသွားဖို့ရှိပါတယ်နိုင်ငံခေါင်းဆောင်တွေနဲ့လည်းတွေ့ဖို့ရှိပါတယ် government representatives in Bangladesh as well